မွန်ပြည်နယ်တထုံမြို့နယ်ကမဆိုင်ချေရွာနေရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာစစ်ကောင်စီရှင်နှန်းတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်စစ်ကြောင်းထိုးလာတယ်လို့ KNU တထုံခရိုင်မိဖက်ရေးရာကြီးကြပ်ကွက်ကဲမှုကော်မတီဥက္ကဋ္ဌကတန်လွင်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့ဧပြီ2ရက်နေ့မနက်ပိုင်းကဘီလင်းမြို့နယ်ကနေတထုံမြို့နယ်ထဲမောင်းဝင်လာတဲ့ကား9စီးပါးစစ်ကောင်စီရှင်နှန်းကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ရာကနေနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ပွဲပြီးနောက်စစ်ကောင်စီတပ်ကတိုက်အင်အား50ကျော်စစ်ကူရောက်ရှိလာပြီးတထုံမြို့နယ်ကမာဆိုင်ကျေးရွာနေပဝင်းကျင်ကျေးရွာတွေကိုစစ်ကြောင်းထိုးဝင်ရောက်လာတာဖြစ်ပါတယ်စစ်ကောင်စီတပ်စစ်ကြောင်းထိုးလာတဲ့အတွက်လက်ရှိအချိန်ထိတိုက်ပွဲဖြစ်ပွားတာမရှိသေးပေမဲ့ထပ်မံဝင်ရောက်လာပါကနှစ်ဖက်တိုက်ပွဲပြင်းထန်လာနိုင်တယ်လို့ KNU တထုံခရိုင်မိဖက်ရေးရာကြီးကြပ်ကွက်ကဲမှုကော်မတီဥက္ကဋ္ဌကဆိုပါတယ်စစ်ကောင်စီတပ်စစ်ကြောင်းထိုးလာတာကြောင့်ကမာဆိုင်ရေဝင်းနယ်အနီးပဝင်းကျင်ကျေးရွာကဒေသခံတချို့ကြိုတင်ထွက်ပြေးတိမ်းရှောင်နေတာတွေရှိနေသလိုတချို့ဒေသခံတွေကတော့အခြေအနေကိုစောင့်ကြည့်နေကြတယ်လို့သိရပါဗျ။မနေ့ကဖြစ်ပွားခဲ့တဲ့တထုံတိုက်ပွဲမှာတော့စစ်ကောင်စီတပ်လက်နက်ကြီးရန်တမ်းပစ်ခတ်တာကြောင့်အရသာ3ဦးကြီးထိမှန်ဒဏ်ရာတွေရရှိခဲ့တယ်လို့ဒေသခံတွေကပြောပါဗျ။ကရင်မျိုးသားအစည်းအရုံး KNU တထုံမြို့နယ်မှာတော့စစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမေအောင်လိုင်က NUG PDF ကူညီနေတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတချို့ကိုအရေးယူမယ်လို့ကြေညာပြီးနောက်နှစ်ဖက်စီရေပုံမိုတင်းလာသလိုမကြာခဏထိတွေ့တိုက်ပွဲဆက်လက်ဖြစ်ပွားနေပါတယ်